Tell me about it. Tell me about it. ငါရဲ့ပါလူလေးဝိုက်ဆိုငါရဲ့ဇနီးလေးသူမိစ္ဆာဝင်လာတမ်းဘိုင်းခလုံးတော့ပေါ့လေးလေးဆိုတာမိတ်ကလေးကိုလုံးပေါ့Yeah, I told her, not the better one, you know. But you're a shoe eater. Don't bother me. แต่ตู้มาตู้กูดำหมดสิเห็นล่ะนี่ละกูดำกูเปลี่ยนได้อ่ะอ๋อใช่ล่ะကိုယ်ကဘာလို့မထွက်ပြေးရလဲမထွက်လို့ရငါမလည်းကိုယ်ဥဒဏ်မရှိဘူးလားသူလည်းထုတ်တယ်များနော်ဒီတော့သုံးလုံးပါအောင်လို့ဒီရောသုံးလုံးပါအောင်လို့ရှိရောBye.